ဒီလုံးကတော့ iPhone XS တခြားဆိုင်ကနေပြန်အပ်တဲ့အလုံးပေါ့နော်သူစီလာတာ short နဲ့လာတာအဲ့ဒါကို short ရှင်းပြီးတော့နှစ်ချမ်းပြန်ကတ်တဲ့အခါမှာ touch error နဲ့ display error နဲ့ charging error နဲ့တက်နေတာပေါ့နော်အဲ့သူနှစ်ခါသုံးခါတက်လဲအဆင်မပြေလို့ဒီမှာသူဖြုတ်ပြီးတော့သူယူလာပေးတယ်အဲ့ကိုကျွန်တော်တို့ပြင်ကြည့်လိုက်ရအောင်ပထမအဆုံးအနေနဲ့ကျွန်တော်တို့ဒီဆက်ပြားကိုဖြုတ်လိုက်မယ်နော်ဖြုတ်ပြီးလို့ရှိရင်ကျွန်တော်တို့ဘယ်ကောင်ဖြစ်နိုင်ခြေအရှိဆုံးလဲဆိုတာကိုကြည့်ပြီးတော့မှဆုံးဖြတ်ရအောင်